ဇလန်းတွေကအကိုရဲ့အမှန်တိုင်းပြောရအောင်အရန်ကိုဟိုတာဝန်ကြီးရလို့ပြောရမှာပေါ့နော်ပြီးတော့ဒီစူပရလက်ဆိုတဲ့အတွက်ကြောင့်မလဲဒီကအရန်တာဝန်ကြီးတယ်ဇက်ကအရန်ကိုတေချာကိုပြင်ဆင်မရမှာအဲ့တော့အကုန်လုံးကအခုတော့ပြင်ဆင်နေသေးကလားပေါ့ဟုတ်အဲ့တော့ကျောင်းလည်းသိတဲ့ printer ကြီးလိုက်တယ်မလိုက်ဘူးဆိုရပုံမှာ okay ဘယ်လိုလေးချူလာပြီးပုံပုံလေးပြောပြပါဦးအဲအဲ့ဒါကတော့လိုက်တယ်မလိုက်ဘူးတယ်ပေါ့နော်ကိကအကောင်းဆုံးမလိုက်လဲကိကအကောင်းဆုံးကြိုးစားမယ်ပေါ့နော်ဟိုဘယ်လိုပဲဖြစ်ကိကအဲ့လိုကိစိန်ခေါ်မှုကိုကိပူကြိုက်တယ်ကိုနဲ့မလိုက်တဲ့ဇယုတ်မျိုးတွေကိုလည်းကိလှုပ်ရတာပုံအများကြီးပြောပါတယ်ကိအဲ့လိုပြီးကိုနဲ့မလိုက်တဲ့ဇယုတ်ဆိုရင်ပို့တော်ကိုပို့ပြီးရင်ခုံတယ်ပို့ပြီးတော့ကြိုက်တယ်ပေါ့နော်ဟုတ်လို့ပါကြီးခဲ့တဲ့ဒါဒီရလေးရဲ့နေရာကနေပြောတာမှတော့ဒီလေးပြောတာတော့ရှိပါစိတ်ကတော့အကြီးပေါ့နော်စိတ်လှုပ်ရှားမှုကအရင်ကြီးတယ်အခုကပြင်ဆင်နေပါပြီဒါပေမဲ့အာအကုန်လုံးတော့ ready မဖြစ်သေးပါဟုတ်အခုဆိုလို့ဆိုတော့ဒီဖြစ်တာလည်းအကုန်လုံးပဲဆိုတော့ဒီနောက်ဆက်ကူကဟိုကပြည့်ရဖြစ်မှာလားတော့အဲ့လိုမဖြစ်ပါဘူးအဲ့လိုမဟုတ်ပါဘူးဒီနေ့အကယ်ဒမီကလည်းဒီနေ့ဒီနေ့ဘူးဆိုတော့ပြည့်ရလက်ချာဆိုင်ကြီးကလည်းနိုင်ငံတကာမှာလည်းသိရခဲ့တယ်ဆိုတော့ကြာတော့ဒီဒီမှာဒီမှာရောဒီလက်ချာဆိုင်ကြီးနဲ့ပေါ့နော်ဟိုကိုပရိသတ်ကအရင်ရစေခြင်းတဲ့အပေါ်မှာဘယ်လိုခံစားမှုတွေရှိနေတယ်မလဲဘယ်လိုပြောရမလဲဆိုတော့ကျေးဇူးအများကြီးတင်ပါတယ်လို့ပဲပြောချင်ပါတယ်ပရိသတ်တွေကတော့ရစေခြင်းတာပေါ့နော်ရတာမရတာတော့လည်းတက္ကနာပေါ့နော်ဟိုနောက်တစ်ခုကကြတော့ဒီလိုမျိုးဒီရဲ့ Asian Academy Creative Award မှာဒီလိုမျိုးစကားတင်အနေနဲ့မင်းသမီးအနေနဲ့ရောစကားအနေနဲ့ရော Writer အနေနဲ့ရောပါတဲ့အတွက်အရန်ကိုဝမ်းသာတယ်ပေါ့နော်ကိုနိုင်ငံအတွက်ကောကိုမြန်မာရုပ်ရှင်အတွက်ကောအရန်ကိုပုံယူမိပါတယ်ဟုတ်အဲ့ဒီပုံမှာပရိသတ်တွေကတော့ရစေချင်တာပေါ့နော်အမြဲတမ်းပေါ့နော်ဒီပရိသတ်တွေကရစေချင်တာပေါ့ဒါပေမဲ့ရတာမရတာလည်းအဲခုနပြောလို့ပေါ့နော်အများကြီးပါဟိုကိကတော့ဘာမှတော့မပြောလင့်ထားဒီနေ့လဲကိစိတ်လျှော်တာလည်းဘာလို့လဲဆိုတော့အဲပြီးရင်တော့လဲယူလိုက်မယ်ပေါ့နော်ရရင်တော့လဲအေးအတိုင်းမသိပေါ့ပြည်သက်တွေလည်းပြောတာပေါ့အာအစကတည်းကရင်လဲအကယ်ဒမီကိုရဖို့အတွက်ရည်ရွယ်ပြီးတော့ရိုက်တာမဟုတ်ဘူးအာကိုလုတ်တဲ့အလုပ်မှာအကောင်းဆုံးဖျောင်းလုတ်တယ်ပြီးတော့ကိုတရုပ်ဆောင်ရမယ့် character ကိုအကောင်းဆုံးဟိုပေါ့နော်ဒီ character ဝင်အောင်တိုးဆောင်ခဲ့ရပေါ့အဲ့အတွက်ပြိတ္တချိန်နဲ့တည်းဆိုရင်လည်းဒါတော်တော်ဟိုပျော်စရာကောင်းပါတယ်ဟုတ်ဥပ္ပိတ္တကလည်းတော်တော်များများပြောရဲပေါ့နော်ဒီနှစ်2019မှာဒီလက်ပြဆိုင်ရေးဇက်ကမှာဥပုံကြီးကိုဖြီးတဲ့မင်းမျိုးရှိလို့ပြောတယ်အဲ့လိုမှာရောအဲ့လိုတော့လည်းမဟုတ်ပါဘူးဘယ်လိုပဲဖြစ်ပြိတ္တအားပေးရဲ့အတွက်တော့အရန်ပျော်ပါတယ်ဟုတ်ဟိုကိတင်မဟုတ်ဘူးပေါ့ဒီလက်ပြဆိုင် team တစ်ခုလုံးလက်ပြဆိုင်ရဲ့တကားလုံးဒါရိုက်တာရောတခြားမင်းသားတွေရောဒီပြည့်ပြည့်လေးရောအကုန်လုံးအားပေးကြတာလीဆိုတော့အကုန်လုံးအတွက်ကိုဝမ်းသာတာပေါ့ဟုတ်